စကရနန်တဒါကြီးကပ်မလုခရင်မေဆနာနေမြအမတ်လေးကနေဝင်ရောက်ရှင်းပြအွေးချေခံမဲ့ပြောင်းစုကြက်ခိုင်တဲ့ဖွေပြေးပါတီရဲ့အမျိုးသားလွှတ်တော်ကိုဇော်လေလောင်ဦးအောင်မောင်ကိုပြောင်းစုရွေးကောက်ပွဲကော်မရှင်ကနေကိုဇော်လေလောင်အဖြစ်ကနေပယ်ဖြတ်လိုက်ပါတယ်ကိုဇော်လေလောင်အမြင်စရင်တင်သွင်းထားသူဟာ စည်းပိုင်းနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကနဲ့မကြကန်ကဒုတိယညွှန်ကြားရေးမှူးချုပ်ရာထူးကနေအနားယူထားသူဖြစ်ပြီးလက်ရှိအချိန်မှာပြင်စင်မကြသေးဘဲခံစား권လေးလကြန့်နေသေးတာကြောင့်ဝန်ထမ်းဖြစ်နေတဲ့အတွက်အခုလိုပယ်ဖြတ်တာလို့တိုင်းရွေးကောက်ပွဲကော်မရှင်ကလည်းသိရပါဗျ။အခုလိုအ미စင်းပယ်ဖြတ်တဲ့အပေါ်မှာတော့တိုင်းကိုအကြောင်းမကြသေးဘူးလို့ပြည်သူ့ချက်ဟိုင်းနဲ့ဖွံ့ဖြိုးရေးပါတီတာဝန်ရှိသူကပြောပါရရှင်။